概念の。どうにゃなの。うちらこうだちが。
있어요. 그러니까 어쩌자고.
ဒီထားတဲ့ပုဂ္ဂိုလ်များဟာဒီလူလူပဲ
ဒီစိတ်ဓာတ်ကလည်း
Love you.
ခေမောင်တေရေးထားတဲ့နေမျိုးဖြစ်ပါတယ်။ကမြူပါဝင်းရဲ့ဆန်းစစ်ချင်းနဲ့ပေါဝင်းရဲ့စီမံကောက်ွယ်မှုစီစဉ်ကုဆွဲရန်ကုကြတိများများလိုက်တဲ့အသေးစားလာလာစားများကိုဖြည့်ရှို့ပေးစီမှာကြောင်းနဲ့အဲ့ဒါမျိုးပါသူမှရဲ့တရားသာဘယ်လိုရလဲပြောပြောပါဦး
ကျွန်တော်တို့ဘာလို့ဆီစစ်ပြီးတဲ့အခါမှာကျွန်တော်တို့မနေရာတော့ချက်ထားတဲ့ဒီဘော်ဒါမှာဆိုတဲ့
jerung yang ada di koran, terakhir juga jerung yang musik itu jerung kolor juga. Kalau di rumah, kalau keluar kerja, mana yang seni cerita yang kita dapat, kalau kita punya kisah itu, kisah kita tu, kisah kita dah yasih, semua kita buka pasal orang datang, ada yasih, kalau dia tidak apa. Ada kisah tentang apa? Jenolok kan yang agak kuat kan, pada jenolok itu mungkin jenolok dongkar sukti jenolok cari kan. Cari jenolok jenolok kan ini kisah tempatnya jenolok kaum di sana, orang orang apa ya. Tiba jenolok bodoh dia di sana, kaum di mana jenolok dia kan kita apa. Tak tahu ni apa jenolok, jenolok tak kaya kan apa. Ni aku dia aku sendiri yang dia usung kan. Ada aku mau tak sinja kan. Dia kan buat dia nasihat. Dia orang mungkin orang orang apa ya. Aliran ini dua orang mana kau sejua kau ini jangan cuma cakap hari ini pun belum dong itu. Enam kami yang bukti sendiri untuk berbual kepada. Nampaknya kalau orang tahu deh, mudah sama. Tersegera mungkin baga soal terjawab. Jangan terkejut saja. Nasi terbujang atau mungkin nasi terbang. Kalau tak bila tahu sih. Nasi itu nanti cakap nasi itu orang orang yang begini. Pakai lagi sahaja. Jangan cuci. Sisi yang sangat cinta ni, oh, tahu yang sahaja dalam yang di luar tanah.
ောက်ဆိုထားတဲ့အခက်အခဲတွေတဒနာတွေကိုဟိုတစုံတရာအကောင့်ထဲပေါ်လာမျိုးမရှိသေးတဲ့အတွက်ဒါလေးကိုဘယ်လိုကိုကြီးဖြည့်ရှင်းဆောင်ရွက်ပေးမလဲဆိုတာလေးကိုပြောချင်ပါတယ်ရှင်ဒီစကောအောင်ရှင်းရပေးပါဟုတ်ပန်းလေးလားကြီးတို့တော်ကိုဆက်ရတာဘယ်မှာဆက်ပြောဆိုဆိုနာလဲဆိုဘယ်မှာဆက်ပြောဆိုဟုတ်ဟုတ်ဘယ်နေရာလဲဆိုတော့ဘယ်မှာလဲတော့ဟုတ်တက်ပြီးပြောလို့ရဟုတ်ဟုတ်ပါတော့လည်းအဲရင်းစရာတော့ဒီချိန်ရှိလို့ရှိနေစီရင်းစရာဆိုလို့ရှိရင်တော့ဖြေရတာများတယ်လို့ရတယ်ရင်းစရာဆိုတော့တိတ်ပြရတဲ့အချိန်ပေါ့ဘာလို့လိုလိုရှိနေရဆိုလို့ရှိရင်ဒီဒီစရာဖြစ်စတဲ့ဖက်ဖက်ကနေပြရတာလေလေလေးလာပါလေလာပြီးတော့ဘယ်လိုများတို့ပြောင်းမှာဆိုရင်လည်းဆုံးဖြတ်ရတယ်။အဲတော့ကျွန်တော်ကဒီကြွပြောတာပြီးလို့ဆိုရင်ဒီအချိန်တော့မှာမရှင်းအဖြစ်ရမှာဆိုတော့ဒီရုပ်ကိုပြပါမယ်။အဲတော့ကျွန်တော်ပြောချင်တာကခုလိုရှိရတယ်။ကျွန်တော်တို့ဒီလူနဲ့ပေါ့နော်။ဥချွေပိုင်းဆိုင်နဲ့ဆက်ဆံနေတာကနှုတ်တစ်ဖက်ဆုံးမှာလည်းဒီရေးပါသေးတယ်ဒီကနေလည်းပြတတ်ရခင်ဗျာ။ဒီလိုကအဲ့ဒါလည်းတော့ဖုတ်လို့ချင်တယ်ဆိုရှင်
ချင်းပါတာအရင်ကတည်းကအရေးချင်းပြင့်နေနေတယ်ဆိုတော့တနင်္ဂနွေတော့ဒီမှာဘယ်လိုပုံစံနဲ့အရေးချင်းပြင်နေတယ်ဆိုတော့စဉ်းစားတယ်အဲဒါလေးကတော့ဆင်းရဲလို့ရတယ်ဆင်းရဲလို့စဉ်းစားတယ်ညာရတာပါဟုတ်ကဲ့မေစုခမအုံးလေးမျိုးနဲ့ဥချောင်းမျိုးတစ်ချောင်းမှာဆရာတရားကြီးတွေနဲ့ချွေမျောတိုက်ကြတာနှစ်ကာလကြာပြီးခဲ့ပါပြီ။ချောင်းပဲဆုံးမှုအပြင်တရားပြည်ခေတ္တပေါင်းများစွာဖြည့်ဆည်းဆုံးရှုံးနေပါပြီ။နိုင်ငံတော်ပုံခမရရှိပဲသဘောဝါပါဝန်ချင်းဖြည့်ဆည်းနေမှုအပေါ်ဘယ်ကာလကမှာဖွင့်ပြထားတယ်လဲဆိုတာသိချင်ပါတယ်ခင်ဗျာ။
မိဘချုပ်ကြည့်နေမှုရှိစေသားရဲ့တဲ့ကိုတကယ်ရအောင်ကျွန်တော်တို့ဒီမှာသောမပြီးပါဘူးလို့လေးစားပါပြီးပြတတ်ရခဲ့ပါတယ်ခင်ဗျာမိဘချမ်းသာပါစေအဲ့ဒီမိဘချုပ်နဲ့ပတ်သက်ပြီးတော့ခင်ဗျာပြောပါမှာကျွန်တော်ပြီးပါကြာကျွန်တော်ပြီးဖို့ပြီးပြီကျွန်တော်ဒီမှာရှိတာကဒီရောက်တာကကမ္ဘာတို့ကြည့်တဲ့၆ကြီးမလဲဘက်ကကြည့်အဲ့ဒါတွေကြာခိုင်းနေတယ်တကယ်လားမိဘချုပ်ပြရမယ်ဆိုရင်မရှိစေသားကိုတခြားကိုရောက်တဲ့အခါကိုချုပ်လို့သာတခြားစစ်စစ်မပြရမှာအဲ့ဒီမှာကျွန်တော်ကြည့်နေတယ်ပါကျွန်တော်အခါကစီရစာကျွန်တော်စီအခုချိန်ကျွန်တော်မဖတ်ကျွန်တော်မသိဘူးအခုရောက်ပါလားဟုတ်ပါရဲ့မင်းကဘာလို့ရှိမှတော့လိုက်တာသိထားပါလေတို့အဲ့တိုင်းဒေတာကြီးဆိုတော့တို့တိုင်းဒေတာကြီးဆိုတော့မဟုတ်ပါဘူးတို့တိုင်းပြည်စည်းဦးစည်းမှုတို့ဒီမှာဒီကိုယ်တိုင်သွားပြီးတော့သူရုပ်ကန်းနဲ့ပါတို့တိုင်းစာပြည့်ခဲ့ပြီးပါဘူးနှစ်ကခဲ့ရပါခင်ဗျာအတိုင်းကိုတို့တော့ဆိုတော့မရောက်လားဘယ်လိုပါကျွန်တော်တို့လုပ်ပြပါမယ်မလာအဟောက်သနာလို့မှာ
့ရှိရင်ဒီစင်းသာနဲ့စင်းဦးဌာနကိုကူအောင်တော်ပြီးနောက်ပြီးတော့မှထွေးပေါက်လို့ရှိရင်ဦးပုံစွမ်းထားသူကဒီကမှလက်ခံပြီးတော့မှကျွန်တော်တို့ဒီစီမရဆိုလို့ရှိရင်လက်တော့ကူအောင်တော်ကကျွန်တော်တပည့်ဖြစ်ပါအောင်တော့ရှိရပါတယ်နောက်ပြီးတော့မှဒီတခုချင်းအလိုက်နဲ့ပြည့်ညံ့ရည်ထုတ်တာလည်းတွေ့ရှိရပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ကဒီကမှထွက်သွားခံပြီးပါမယ်အဲ့ဒီဝင်ကြီးများပြုမှာပါလေပြန်ကြပါပါလေအဲ့ဒါကြောင့်ဒီဥစ္စာလေးကိုဟိုမခိုင်ရဘူးဆိုလို့ချင်းလည်းမခိုင်ရဘူးကြောင့်ကျွန်တော်တို့ညဖို့ဖို့ဝင်ကြီးပြီးတိုင်းသိရှိပြီးတော့မှမခိုင်ရတဲ့ကြောင့်လည်းပြင်ပါလေအဲ့ခိုင်ရတဲ့ရေးဆိုတဲ့ခိုင်ရတဲ့ကြောင့်ပြရပြီးမှဒီဥစ္စာကိုမူလပြီးတိုင်းကိုကျွန်တော်ပြန်လည်ရရှိပြပါလေဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီမှနားလိုက်ပါဘူးဒါကကျွန်တော်တို့ဒီခိုင်ရအောင်ဖြောက်ထားရတာတော့ခိုင်ရမှုရှိတယ်ရှိတယ်ဆိုတာဟုတ်တယ်ဆရာတိုင်းဆိုတာဒီလိုဆိုလို့ရှိရင်ဒီစည်းဘုံမှာဖြေခါပြီးမှာဆက်ကြကြပါဘူး။ဒါက2015ဆိုတော့ကျွန်တော်တို့တိုင်ကပြန်နေပါ။ကျွန်တော်က2015ကျွန်တော်တို့ဒီတောင်ယူရသေးပါဘူး။ပြန်နေပါ။ကျွန်တော်ပြန်ဆက်စပေးပါ။တန်ကြောင်းရမယ့်ခင်ဗျာကျွန်တော်ခဏလေးကိုတိုင်းစိုးရအောင်အစ်စ်ပြန်ပေးလိုက်ပါတော့နော်။ဟုတ်ကဲ့။နောက်ဆုံးတွေ့ရပါတော့ကျွန်တော်တို့အတရား5ရောက်ကိုထည့်ရတယ်ခင်ဗျာပြပါရယ်ဒီတယောက်တော့နောက်ဆုံးတွေ့ကျွန်တော်တို့ပြပါမယ်နောက်တွေ့ရပါတော့နိုင်ငံတော်ဓမ္မတာအတရားကအမေစုနဲ့အစိုးရအဖွဲ့များမှတယောက်ကြတဲ့အဲ့တဲ့တော်များမင်္ဂလာပါလို့လို့ဖွင့်ဆင်းတာပါလေဘုံလေးမျိုးနဲ့လောဘကြီးရောအိုးစုံတော်ကြီးကြီးရောတောင်သူဆက်ကူးတို့ဤလူစပါးဆက်ရုံးမြင့်ဤက90ကျော်ဤကရှိပါသည်၎င်းလေးရာမြင့်ရမှာလေယာဉ်ရုပ်ရဲ့ပုံစံကိုတောင်းတူတူတူလေးဝယ်နေရရှိထားပါသည်။နေ့စဉ်ဆိုင်ပြုလုပ်ကြခဲ့ကြရ2018ခုနှစ်ဆိုင်ပြုရသည့်ချိန်တွင်လောဘဆိုင်များသောလေယာဉ်ဤပဝန်းကျင်၌တရားမဝင်ခြင်းသူပေါ်ကြသူများလောဘကြီးရောဖဲအုပ်စုရင်းမှုကြောင့်လည်းသူတို့ရဲ့ရပေါ်ကိုရပေါ်လေးပေါင်းစင်တပ်ပြီးငွေကြီးများဖဲဝယ်စေတဲ့တရားမဝင်ခြင်းသူပေါ်မှုကြောင့်လေယာဉ်ကိုမစဲကတော့ကရှင်လုံးများဝယ်ပြီးဘုံဘုံအဆုံးဆုံးခဲ့ရပါတယ်လို့ဤတော့ဒီရောက်တဲ့ရဲ့ကြီးအောင်ဆုံးရင်းမှုနဲ့တာဝန်ရှိသူနဲ့အဖွဲ့အစည်းများမှာခွင့်ပြုစစ်ဆေးရွေးဖြစ်ရမှပြရှိတော်တဲ့အောက်ရှိရများကိုရှိရှိမပေးပါဖိုင်းနေရစလို့ဒင်းများကြပါလိဒင်းများတော့ရှိရှိမပေးပါ၎င်းတကာလူစုပြည်စုံပွဲတွေဒင်းနေတာဝန်ကြီးအဖွဲ့များကိုဒင်းများကြပါလိ၎င်းဒင်းများရတယ်တာသူညို့ဘူးအော်နိုင်နေညို့တာကိုရှိခွဲများကခရေကကရောစေဘုဘူးနဲ့တိအောင်ဆိုရင်းမြုံလို့တောင်သူများနဲ့ပြည့်စုံတာရစီရတာချောင်းချောင်းများနဲ့ဒါတော်များကောင်းလို့ရပြင်ကြပါသည်၎င်းနဲ့ဆက်ရတဲ့ချောင်းချောင်းများကိုမြတ်တဲ့ကြောင်းညို့ဆိုပါသည်ဒီရရှိရတဲ့ဆင်းနဲ့ပြေးပါသည်ဟူညို့ဆိုပါသည်ဆင်းများသည်ရေရှင်ရှိနေတော့ပြင်ကြပါတော့လေမရလေပါဟူညို့ဆိုဟုတ်ပြန်ပြီဟုတ်လားဆက်ပြောဖို့လားဟ
ဟာဘာပြောနည်းနည်းပြောလာတယ်နည်းနည်းမရှိပါဘူးအဲ့တော့လူစားအောင်ဖားခဲ့လို့ရှိတော့ဘာလို့ပြောတာတော့ကြားတယ်ယူလို့တော့ဟုတ်တယ်နော်အဲ့တော့ဒီလူသားလေးထားတဲ့စားအောင်ဖားခဲ့ပါလားဒီထားတဲ့စားအောင်ဖားခဲ့ပါအဲ့ဒီဟာကိုဒီဒီတိုင်းဆိုရရင်ဒီပြည်ချလေးလာပြီးတော့ဆုံးဖြတ်ပါမှာဖြစ်ပါတယ်ပိုးမင်းကြီးပြောတယ်ဒီမှာလည်းအားလုံးတို့ပြောတော့လက်ကမပြောပြောသွားတယ်ခါလေးပြောတဲ့အရာတွေကများများပါအဲ့ဒါကြောင့်မလားစားဖားခဲ့တဲ့ရှိလို့ရှိရင်တိုင်းဆိုရရင်ဒီလိုလူတွေကြားတဲ့နေနဲ့အခြေအနေကြားတာတိကောပါတယ်အဲတော့အဲ့ဆရာတော့ဆရာစာလေးတွေကျွန်တော်တို့ပထမဆုံးပြန်လာရှိတယ်သူစီကိုပြန်ရတာနော်အဲကျောင်းလာလို့ပြန်ရတယ်ဒီလိုအချက်ကိုပေါ်မူပြီးတော့ကျွန်တော်တို့ရှိနေတာတမ်းနေတာပြီးတော့ကျွန်တော်တို့ရဲ့အဲဒါအာဇာတိနေဆရာဆရာမလေးတို့အဲဒီလိုဆိုတာ
တိုင်းသားပါပါဆရာသင်ပေးတဲ့ဆရာဆရာမတွေပဲဒီမှာတော့လာကကြည့်ပေးရမယ်ဆိုရင်နိုင်ငံတော်ကအခုချိန်မှာတော့ပြတ်နေပြီပေါ့ဒါနဲ့ဟန်တော်ကတက်နေတာတော့လုပ်ပေးနေပါတယ်အခုတိုင်းသားတွေအရေယာဒုဒုဒုဝင်ကြီးရတယ်ဒီကိစ္စတော့တော့ဆိုရင်လည်းဖြစ်ဖြစ်ကြောပြောပြီးတော့ဟုတ်ကဲ့ဒီမှာဆရာသင်ပြရတယ်လူစီကလည်းတော့ဒီလိုအကြည့်စစ်စမ်းဒါနဲ့ပတ်သက်လို့ကျွန်တော်တို့ကအတိုင်းဒီရဲ့ဒီရဲ့ဝင်ကြီးတွေတောက်တာတွေဆိုတာကျွန်တော်စီကကျွန်တော်တို့စီမှာဒီအပန်းအရေးရှိကြီးဒါလေးစီစစ်စစ်ဒီကောကျွန်တော်တို့ထောက်ခံတဲ့စင်တာကြီးကိုပြီးတာအဲ့တော့စင်တာကြီးအရင်ကသူ့ရဲ့နေရာလက်လက်ကိုဖျက်ဒီရဲ့ကွာဒီနေဒေသကနေရာလက်လက်ကိုပြီးပြီးတော့ပါဘလောက်ကိုခံပြီးပါဒီနေ့ပေါ့စစ်ပါဘူးအဲ့တော့ရှာဒီခက်ဒီကောဟောပလေးဒီကစကိုင်းတိုင်းထောက်ပံ့ပြပါဘူးဒါတော့နောက်ဦးကြီးကိုလည်းတင်လာပါเนาะအဲ့တော့ဒါအိုတို့ကဆောင်ရွက်ပေးပါတယ်အဲ့တော့တင်ကြရေးရလဲဆိုတော့ဒီဟာဒီလိုမှာကတ်ဆရာတွေပဲပြောတာ TA ဟိုဆက်ဒီပေါ့ language ဒီကရောတို့ကသူ့ကိုတင်ကြရေးရှင်းရတော့ကိုယ်အသက်ကြီးတဲ့ကိုပေးခိုင်းဒါလည်းတို့ဘာလဲပြောတာဒီကိုကြီးရယ်မိသားစုပြီးထုံသားနေတာအကြောင်းကိုတာဝန်ယူရတာလည်းဘူးဘာသာကလည်းဘူးခိုင်းလို့ပြောတာကိုကတော့ကောင်းဆက်တော့တယ်နောက်ဖေးဒီကိုတော့တက်လို့ပဲတို့ကတရားကြီးကဟိုပေးနိုင်တဲ့အားပါတယ်တို့ကဖေးဒီကိုပေါ်ပြရအဲ့တော့ကျန်းစစ်မှုပါလေဒီဘက်မှာရှိနေတယ်ကောင်းမှုကြီးနေတယ်တော့တို့ကတို့ကအရေးကတော့လည်းရှိတယ်အားလုံးဘာရကနေကတော့ရေဒီမှာဖို့ပြောတာလည်းညာဒီဘာသာရတဲ့ဆရာကြီးဆရာမကြီးရဲ့ဝင်ဝင်ရတဲ့ project တွေကမှာလို့ပြောတယ်တင်းစုတယ်ဒါတော့ဒီလိုတွေကဘာသာလဲလဲဆောက်ကုစရစ်ပြည်နဲ့ဘူဘူရောဒီလူတွေနဲ့တွေ့ပြီးဝင်တယ်မှာဒီကဘေးဘေးရတာပါအတွေ့ပါအဲ့လိုဘေးရတာဆိုတော့ကြည့်တယ်ဒါပြည့်တစ်ခါပြီးကြာလို့ဆောက်တယ်ဒါကဘုရားနာပါတော့ဘာပြောရလဲ။တိုင်းအပြင်မှာတိုင်းပြည်ရဲ့အပြင်မှာနေရတဲ့ရှင်ပြရတဲ့ကိစ္စတွေကိုကျွန်တော်တို့ဘုရားကြီးလာတဲ့အခါကျမှမိန့်နေတဲ့ဆိုတော့စဉ်းစားပါဘာဖြစ်လို့လဲဖြစ်နေတယ်ပေါ့နော်။ဒီတိုင်းပြည်ရဲ့အစိုးရအနေနဲ့တိုင်းပြည်ရဲ့လူလူတွေကမှကြည့်ပြမလဲလို့လား။ဒါမှမဟုတ်တိုင်းပြည်ရဲ့အစိုးရအနေကိုကြော်ပြီးတော့ဟိုပြောလို့ရှိလို့ရှိရင်အလုပ်ကြီးအနေနဲ့စာသာပြည်နယ်ကိုချင်းလို့လားဆိုတော့ဒီကြောင့်ဖြစ်တယ်တော့မာရီရဲ့တိုင်းပြည်နဲ့ဆိုရရင်ဒုက္ခရယ်ယူမှုတော့ရှိနေတာမျိုးကြီးမှုရှိအောင်တိုင်းပြည်နဲ့ဆိုရပြီးတော့နေရမှာ။အခုဆိုအခုဆိုရင်ဒီထက်မှမိသားရဲ့မိဘမိဘတွေပါရှင်။နောက်တဲ့ရာဂိုင်းမျိုးပေါ်မှာတိုင်းပြည်နဲ့ဆိုရပြီးဖြစ်လာတာ။ဒါနဲ့ဘုရားပြရတဲ့မိဘတွေကနောက်တဲ့ရာဂိုင်းမျိုးအောက်မှာရှိတာ။ဒီဘက်ကဘုံဖြစ်သွားတာ။အဲ့တော့တရားနဲ့ကြဘုရားရင်းနှီးပြအောင်အဓိကတိုင်းပြည်နဲ့ဆိုရပထမဖြစ်လာလို့ရှိတာ။ဒီလူလူတွေကိုရှင်းပါဒီလိုနဲ့ဖြစ်မှုရှိပါဘွာရီရက်ကျဲရဲ့ရောက်လို့ရှိမှာဤသို့ရဲ့ယုံကြည်မှုကိုရောက်ရောက်ရောက်ယူမှာဒါပြီးတော့လည်းဘိုးဆိုးရအောင်ဆိုဖိတ်ဖိတ်တော့ဖြစ်မှုရှိပါတယ်တတ်ကျင်တဲ့ဆိုတာကရေးကြည့်ရတော့ကိုယ်နဲ့နေတဲ့လူပါဖြစ်ကြည့်ပြင်ရတာတတ်ကျင်တဲ့ဆိုတာတွေဖြစ်ပါတယ်ဘိုးဆိုးရအောင်တတ်မှန်တယ်လို့ပြင်မယ်တိုင်းပြင်ရတဲ့ဆိုတာတွေကိုလိုအပ်တဲ့ပြကြတဲ့တွေကိုပုံပြပါတယ်အကောင်းဆုံးကတော့ကိုယ်ချင်းချင်းညီညွတ်ရတယ်အောက်ပါအောင်ကြိုးလာတာပါပါပြည့်စုံပါစေဆုတောင်းပါတယ်